ကိုရဟောက်ချန်နယ်ရဲ့ပီရင်ချပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့မှာတော့ဆီယာမင်းသိန်းခိုင်ရှေယန်ထူလင်းရဲ့တုံးကနန်းသမားများအတွက်2021ခုနှစ်တနစ်ဆောင်ဟော့စတန်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အင်္ဂလိပ်ရဲ့3ရက်4ရက်23ရက်3ဆယ်ရက်တွေမှာမွေးဖွားတဲ့သူတွေဟာတုံးကနန်းသမားများဖြစ်ပါတယ်တုံးကနန်းသမားတွေကနှစ်ထောင်နှစ်ဆယ်နှစ်ခုနှစ်မင်္ဂလာနှစ်သက်မှာကုညီမဲ့သ
ကျင်းတဲ့ရမယ်ငွေတွေလွှဲသွားတတ်ပါတယ်။ဘလောက်ပဲကောင်းအောင်လုပ်ထားလုပ်ထားအကောင်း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 ပဲကောင်းအောင်လုပ်ထားလ
ကျွန်တော်ပြောမခံရတတ်ပါဘူးကန်တရားကလည်းကိုယ့်ဖက်မှာရှိမနေပါဘူးဒါကြောင့်မိမိအလိုရှိတဲ့အရာများကိုကိုယ်ပိုင်ညာကိုယ်ပိုင်ဟန်နဲ့ကိုယ့်အားကိုယ်ကိုယ်ပြီးညာနီညာနဲ့တွေထုတ်ကစွတ်အတင်းလုံးယူပါမှအောင်မြင်မှုတွေရရှိနိုင်မယ်နှင့်ဖြစ်ပါတယ်မိမိဖြစ်ချင်တာတွေကိုစွလုံယူပါဒီနေ့ကအလုံးကိုရံများတဲ့နေ့ဖြစ်ပြီးသွေးထွက်တန်ယူအထိဖြစ်တတ်ပါတယ် အပူလောင်တက်ပြီးထိခိုက်မိတတ်ပါတယ်ရေညေလေမီစတဲ့တဘာဝဘေးအန္တရာယ်များနဲ့ကြုံတွေ့ရတတ်ပါတယ်မထင်မှတ်တဲ့အနောက်ဆက်တွေအတိုက်ခံတွေစိတ်ညစ်စရာဆိတ်ရှုပ်စရာတွေစတဲ့ကံတရားကလွတ်လိုက်တဲ့အန္တရာယ်တွေပါကြုံရတတ်ပါတယ်ဒါကြောင့်အဆဆရရတတိထားပြီးမိမိအလိုရှိရာတွေကိုကိုယ်ပိုင်ညာကိုယ်ပိုင်ဟန်နဲ့ကိုယ့်အားကိုယ်ကိုယ်ပြီးညာနီညာနဲ့တွေပရိယေတွေသုံးပြီးစုအတင်းလုပ်ယူပါ
ပြည်သူများပြည်သနာကြောင်းဝင်ပါရတတ်ပါတယ်ရစီရပေးဆံငွေများကြန့်ကြာနေတတ်ပါတယ်ငွေအတွက်စိတ်ပူရတတ်ပြီးငွေလိမ့်လဲခံရတတ်ပါတယ်ငွေမဝင်ခင်ကတည်းကကုန်စရာတွေကစောင့်ကြိုနေပါလိမ့်မယ်မိမိကိုယ်ရင်ကလည်းတတိထားပြီးရတရားတွေကိုလည်းသိချချေးပေးပါအချိန်ရင်မှာတော့လူသုံးယောက်ဝင်နောက်ဆက်တတ်ပါတယ်အစင်မသိရင် လန်းခွဲပြည့်စေရတတ်ပါတယ်ချစ်သူရဲ့လိမ့်လဲလက်ဖြားခြင်းကိုလည်းခံရတတ်ပါတယ်ဂျီနူးပျော်ရွှင်စရာတွေထက်စိတ်ကူးစိတ်ညစ်စရာတွေကညားနေရတတ်ပါတယ်လူရင်းများတစ္ဆာဖောက်တတ်ပါတယ်ဒါကြောင့်တစ္ဆာရှိရှိနားလည်မှုရှိရှိနဲ့တတိထားဖြတ်တန်းတတ်ပါတယ်အိမ်ထောင်ရေးမှာတော့မတီမငြိမ်ဖြစ်တတ်ပြီးဘေးလူဝင်ရှုပ်တတ်ပါတယ်အနောက်အရှက်အတိုက်ခံများမယ်စိတ်တူကိုယ်တူနားလည်မှုရှိရှိတစ္
ကျေးဇူးတင်ပါတယ်ရှင်။ဒီနေ့ကတော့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 ဒ
ကိုချေရင်ဘက်နောက်ကျောဘက်မှာမီးလန့်လျှော့ဖြစ်ကြုံရတဲ့ချင်းဒါမှမဟုတ်လူတယောက်ဘူးလောင်တာကိုကြုံရတဲ့ပြီးအဲလိုဖြစ်တော့အဝဟောင်းတထဲကိုစွန့်ပြီးထီထိုးပါစေပုံတပုံကိုလူပါမီဟုအတိတ်ထံပြုပါတဆဲတွေးနေမြင်နေကြဆိုင်ဘုတ်တစ်ခုမတွေ့တော့ရင်မုတ်ဆိုးမတူကိုထီသွားထိုးခိုင်းမှာထီပေါက်တလို့ငွေရတတ်ပါတယ် တင်းနဲ့အတွင်းအကျိုးပေးတဲ့ဆောင်ကတော့ပထမ၊တန်၊ကြောက်တို့ဖြစ်ပြီးအကျိုးပေးအရောင်ကတော့အနီရောင်နဲ့ကြက်သွေးရောင်တို့ဖြစ်ပါတယ်။သင့်တော်တဲ့တက်စာကတော့ကြက်သွင်ဖြူ၊ကြက်သွင်နီ၊ဂျင်း၊ငရုတ်ကောင်းတို့ဖြစ်ပါတယ်။တတိထားသင့်တဲ့အနေတွေကတော့မီးနဲ့လျှက်စစ်ပောက်ကွဲမှုတွေဖြစ်ပါတယ်။တတိထားသင့်တဲ့ယောဂါကတော့အဖျားကြီးခြင်းနဲ့ကူးဆက်ယောဂါဖြစ်ပါတယ်။ကံကောင်းစီတဲ့
ကျွန်တော်တို့ရဲ့ဘဝကိုမကြာခဏအလူတန်းလုပ်ပေးပါ။နှစ်ဆက်လေးကိုဆက်ရှစ်နှစ်ဆက်ခုနှစ်ဖြစ်ပါတယ်။အခအညံ့တွေပြပြပြီးကံတွေကောင်းတဲ့ကောင်းစီဖို့အတွက်ကနန်းငှက်ငါးတို့ကိုမကြာခဏပေးမဲ့လုပ်ပေးပါ။လမ်းပေးမှရှိတဲ့ခွေးလေးခွေးလွတ်များကိုမကြာခဏအစာအာဟာရဌာနပြုလုပ်ပေးပါ။ အထူးရတရာအနေနဲ့ကတော့ကန်တအားညံ့နဲ့မွေးနေ့ညဝတ်အိတ်ထားတဲ့အုတ်တဆုံကိုနောက်နေ့မနက်ရေထဲမျောပေးပါ။ငါမှရှိတဲ့မကောင်းတဲ့ကံအခိုက်အညံ့တွေ
ပါသွားပါစီလို့စွတ်တောင်းပါတတိပေးချင်တာကတော့စိုးရိမ်စိတ်ဘူးစရာမလိုပါဘူးပေးထားတဲ့ရတရားတွေကိုမကြာခဏချေပေးခြင်းအဖြစ်မကောင်းတဲ့ကံအညံ့တွေပြပြောက်ပြီးကံကောင်းခြင်းများကောင်းကျိုးချမ်းသာများကိုရရှိခံစားရပါလိမ့်မယ်ဆရာမင်းသိန်းခိုင်ရွှေရန်ထူလင်းရဲ့အိဋ္ဌသဘောဆောင်သည့်ကောင်းသောဟောချက်များမှန်ကန်၍အနိဋ္ဌသဘောဆောင်သည့်မကောင်းသောဟောချက်များတက်တက်ဆင်အောင်လွှဲမပါစေတည်း